Mangalava, Tamina Mamu Muva, Tamita Kachau Neva, Tamia, Atakanila Dama, Gravanta Nivari, Tamiji Lai, More Engineer, Lopame, Tami, Samaki, Tabonga, Wema Suya, Yantio Vari. အားလုံးပဲမင်္ဂလာပါအမအတော့တမီလေးမှုမှုရဲ့မိနေဖြစ်ပါတယ်တမီလေးရပါတော့ဒီဗိုက်တာကစ်ကိုသူတကယ်တောင်းနေတဲ့အားစီလေးဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီစမက်ကစ်စီဖန်အနေမှာတက်ပုံပြိုင်မယ်လေးလုပ်တဲ့ခါမှာသူလည်းမော်ဒယ်လေးဖြစ်ချင်တဲ့အတွက်ကြောင့်မလို့ဝင်ဆိုင်ဖြစ်တာဖြစ်ပါတယ်ဒီစမက်ကစ်စီဖန်ပေ့ချ်လေးရပါတော့ခလီကျမ်းမာရေးနဲ့ပတ်သက်တဲ့ဘုဟုသုတရေအ
ရင်းနှီးပြောပါမယ်သမီးလေးရပါတော့ဒီငယ်လေးရနေမှာဒီနှစ်နှစ်လောက်ထိကတော်ကြီးကိုနေမကောင်းဟိုမကျမ်းမဖြစ်ခဲ့ရပါတော့သူကဟိုထူကြတဲ့မှာပါတယ်ကြောင့်အရန်ကိုကြူဆိုင်ခဲ့ရတယ်ဒီနှစ်ကျော်တဲ့နောက်ပိုင်းကျတော့သူတအားယူကျမ်းမရတဲ့တာနဲ့ကောင်းလာရပါတော့မကသမီးနှစ်ယောက်ရှိရပါတော့ဒါဒုတိယမြောက်သမီးနှစ်ယောက်ဖြစ်တဲ့အတွက်ကြောင့်မလို့တအားယူကြူဆိုင်ရတယ်ပါတော့အခုကျောင်းတက်နေပြီပါတော့ grade 1ဖြစ်တဲ့အတွက်ကြောင့်မလို့ကျောင်းမှာဆိုရင်လေကျောင်းမှာပေါ့နော်တော်အောင်ထူးချွန်ထက်မြင့်အောင်ပေါ့အမလုပ်ပေးတယ်။နောက်ပြီးသူကတော့အဓိကဝါသနာပါတာတော့ပချီဆွဲတယ်။နောက်ကုတူမော်လည်းလုပ်ချင်တယ်။အဲ့အဲ့နှစ်ခုပေါ့နော်။တပုံရိုက်တိုင်းသူကအရင်ဝါသနာပါတယ်။အားကြောင့်မကြောင်းမပွဲလေးဆိုလည်းဝင်ကြိုင်ဖြစ်တယ်။အပြင်ပွဲလေးဝင်ကြိုင်ဖြစ်တယ်။နောက်ပချီဆွဲတာပေါ့နော်။ပချီဆွဲရတော့မနူရတီမှာသူ့ကိုတင်းနှံပေးတတ်တယ်။သူပချီဆွဲတာလေးပေါ့နော်။သူစိတ်ဝင်စားတဲ့အရာလုပ်ပေးဖြစ်တယ်ပေါ့နော်။သမီးလေးကမနေ့ဆိုရင်စော်ကြီးသူထားတယ်။အကြောင်းက9:45တက်တယ်ပေါ့နော်။သူကတက်တဲ့အခါကျတော့မနက်ကိုသူ6:00ထားမယ်ပြီးလို့ရှိရင်အဓိကမှမနက်စာကိုအရင်ကောင်းကောင်းကျွေးတယ် breakfast မှာသူတို့ကိုနှစ်ယောက်စလုံးကောင်းကောင်းပြပြဝါနဲ့ကျွေးတယ်ပြီးလို့ရှိရင်သူဗားစီတောက်မယ်ပေါ့နော်ပြီးလို့ရှိရင်သူကျောင်းသွားတယ်ကျောင်းမှာပြန်လာတဲ့အခါမှာသူနားမယ်သူတို့ပြီးနားလိုက်တယ်ညနေ9:00လောက်ကျရင်သူပြန်ပြီးတော့စာလုပ်တယ်ပေါ့နော်ပြန်ကြည့်မယ်ပြီးလို့ရှိရင်တမီးလေးကစားမယ်ညမိုးချုပ်တဲ့အခါကျလို့ရှိရင်6:00လောက်ကျရင်သူကထင်းစားမယ်ပေါ့နော်ညစာစားမယ်ပြီးလို့ရှိရင်တော့သူပုံမြင်ပြပြမယ်ဒါမှမဟုတ်သူတချင်းနားထောင်တယ်ပြီးလို့ရှိရင်သူအိတ်တယ်ပေါ့နော်ဒါတမီးလေးတမီးတာပေါ့ဒီလိုမျိုးចောင်းပိတ်ရဲ့စနီတနင်းငနေတွေဆိုလို့ရှိရင်တော့သူတနင်းငနေဆိုတော့ choice သွားတယ်တမီးလေးကဖျားចောင်းမှလည်းတော်တဲ့တမီးလေးပေါ့နော်စနီစကူးမှဆိုရင်လည်းထူးချွန်တဲ့တမီးလေးဖြစ်တယ်စနီစကူးအငင်းတိုင်းတက်ကြတယ်ပေါ့နော်စန်ဒီဆိုလို့ရှိရင်ဒီပြက်ပေါ့အမားတို့ကိုပေးတယ်မအားတဲ့ကြားရပြီပေါ့နော်နောက်ပြီးစနီနေ့ဆိုလို့ရှိရင်တော့အဲကစားပွဲသွားဖြစ်တယ်နောက်ရေပူးကန်သွားတယ်သူအလှည့်နေပေါ့ပို့ပေးတယ်ပေါ့နော်ပဲစီတော့ဒီကူးတာတော့များတယ်အမသမီးနှစ်ယောက်စလုံးပို့ပေးဖြစ်ပါတယ်ဒီ smart gate season နေပေါ့နော်အခုလိုမျိုးတပ်ပုံပွဲလေးတွေပြိုင်ပွဲလေးတွေလုပ်ပြီးတဲ့အတွက်ကြောင့်မလို့ဟိုအရင်ပဲကျေးဇူးတင်ပါတယ်ထပ်ပြီးတော့လည်းလှုပ်ဆိတ်ခြင်းနေပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီလိုပွဲလေးတွေလုပ်ခြင်းအပြင်တသားလေးမိမိလေးတွေပေါ့နော်တို့တို့ရဲ့အခွင့်အရေးတွေအများကြီးရတယ်တို့တော်တော်လက်လက်ထက်မြင်မြင်နဲ့တို့ဖြစ်ချင်တဲ့အရာလေးတွေပေါ့နော်တစ်ဖက်တစ်လမ်းနေပံ့ပိုးပေးရလဲကြတယ်ပေါ့နော်ဒီအတွက်လည်း smart gate season ကိုအရင်ပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လေပေါ့နော်ဒီထက်မကလည်းတိုးတက်အောင်မြင်ပါစေ CFM Caring for Wellbeing